ဒီနေ့ဝင်ငါဝတ်တွေဝိညာဉ်တော်ဖျားနိုးဆိုပြီးတဲ့ဒီနှုတ်ဘတ်တော်တွေရှင်မာကုအခန်းကြီးကမှာပါတယ်ကျွန်မ text ခုပဲသုံးမယ်ဟိုဘက်ဒီဘက် lesson မလို့ဘူးတစ်ခုထဲမှာ page တစ်ခုထဲမှာကျွန်မတို့အာယုံစိုက်ကြမယ်ဘယ်မှမရွေ့ဘူးရှင်မာကုအခန်းကြီးကအငယ်23ကနေမှ43 hallelujah ဒီမှာတခေယေရှုကဒီအရာကကျွန်မတို့12နှစ်အရွယ်သွေးသွင်းတဲ့အမျိုးသမီးရဲ့ချမ်းသာခြင်းအကြောင်းနဲ့ပတ်သက်ပြီးမှအော်ဆရာဖြစ်တဲ့အရာက12နှစ်အရွယ်သွေးသွင်းတဲ့12နှစ်သမီးတည်ဆုံးတယ်12နှစ်ချင်းလာထပ်နေတာဘာအတွက်ထပ်တယ်ဆိုတော့မသိသမဲတစ်ခေါက်ကကျတော့ဆရာတပည့်ပြောဘူးတယ်ဒီ12နှစ်အရွယ်သွေးသွင်းတဲ့အမျိုးသမီးကတဲ့သူဆေးရုံမှာသွားမအက်ဒမစ်လုပ်တဲ့နေ့မှာတဲ့12နှစ်အရွယ်သမီးလေးယာဣရုသမီးလေးအဲ့ဆေးရုံမှာပဲမွေးတယ်တဲ့ကြာအီရောအယောင်ဝမြောက်ကြတာဟာသမီးလေးမွေးတယ်သမီးမွေးတယ်သမီးလေးရဲ့နာမည်တော့မပြောသမီးလေးဆိုမှသူတို့အယောင်ဝမြောက်တဲ့အချိန်မှာသွေးသွန်တာဆွဲတဲ့မျိုးသမီးကဆေးဦးမှာသွားမ admit လုပ်တယ်ဟိုဘက်ကတအားဝမ်းမြောက်မှပြုံးမှပြုံးနေတဲ့အချိန်မှာဒီဘက်ကသူကတော့ခါကုံမလား तू ဒီလိုမျိုးယောဂဝင်တာဖြစ်တဲ့ခါမှာကုံကုံကွက်ကွက်လေးနဲ့ဆေးဦးမှာသွားမှသွားခဲ့ကြတဲ့နေ့ရှိခဲ့တယ်အဲ့တနေ့ကျတော့သခင်ယေရှုတရားဟောရင်းနဲ့ဒီမှာတရားစီရင်မှုယာဣရုတို့တွေ့ရပါတော့အမယေရှုတရားဟောအခါမှာအမြဲတမ်းတည်တဲ့အတိုင်းမှာယေရှုနောက်ကိုလူအုပ်တွေကအမြဲတမ်းလိုက်တယ်အဲ့လိုက်တဲ့ထဲမှာလည်းလူအုပ်ထဲမှာမိန်းကလေးတွေကခတ်ဝေးဝေးမှာနေရတယ်လမ်းလမ်းမှာယောက်ျားလေးတွေတပည့်တော်ဖို့12ပါးနဲ့တကွာယောက်ျားသားတွေကသူ့နောက်မှာဝိုင်းရံချွေရံမြို့အဲ့လိုမျိုးလိုက်လာချဖြစ်တယ်ယေရှုနောက်ကိုတကယ်ပဲအုပ်အုပ်တဲတဲတော့ယောက်ျားကောင်းတွေတန်တမမတွေအဲ့နောက်မှာပတ်ချလဲဝိုင်းမှလာနေကြတဲ့အချိန်မှာတရားစီရင်မှုကြီးတင်းအုပ်ဆရာကြီးဖြစ်မှာပေါ့နော်ဒီခေတ်ဆုံးညနာလည်းရှိမယ်နာမည်လည်းရှိမယ်ယာအီရုကရောက်လာမှဆရာပေါ့နော်ယေရှုခရစ်တော်ဖျားချီတော်ညမှာလာပြီးမှကိုယ်ွယ်မှကျွန်ုပ်ရဲ့သမီးငယ်လေးတေလူပြီတဲ့တေခါနီးနေပြီဖြစ်တယ်နော်ဒါကြောင့်မို့ကိုတော်ဒီသမီးလို့ကြည့်ရှုကြွဖို့အတွက်ကဲတင်ချင်းကသူ့ရဲ့ပုံမှာလက်ကလေးကိုတင်ပြီးမှအသက်ရှင်ရဖို့အကြောင်းကိုယ်တော်ဆရာတနာပါဘာလို့ယေရှုကကြမ်းပါစေတဲ့အရှင်ဖြစ်တဲ့ဒီခါမှာယာဣရုကတင်းအုပ်ဆရာတော့ဖြစ်တယ်ဒါမဲ့ तू ကဒီကြမ်းပါခြင်းအတွက် तू practical မလုပ်ဘူးဆိုတော့ तू ကလုံနေတဲ့ तू လာခေါ်တာဖြစ်တယ် hallelujah ဒီမှာရှေ့ तू ဖြစ်တယ် hallelujah လက်တွေ့လုံနေတဲ့ तू လာခေါ်မယ် hallelujah ဒီမှာလာခေါ်တဲ့ခါမှာယေရှုကလိုက်မယ်လဲမပြောမလိုက်မယ်လဲမပြောဘဲနဲ့ယာဣရုနဲ့ဟုတ်ကဲ့အခုလိုက်မယ်လည်းမပြောဘဲနဲ့ယာဣရုပြောတဲ့စကားအတိုင်းပဲ तू ကဆက်သွားကြတယ်သူတို့တွားနေကြခရီးကိုဆက်သွားတယ်တော်ရင်တော်ရင်နဲ့မှာအမတော်နေအချိန်မှာပဲ12နှစ်ပတ်လုံးသွေးသွန်တာဆွဲတော့ကြောင့်များစွာသောစေတမားတွေကနေမှများစွာသောစေတမားတို့လက်၌အလွန်ခံရတယ်တဲ့ကြည့်စမ်းပါဦးများစွာသောစေတမားရဲ့လက်ထဲမှာဆရာဝန်တွေကြိုက်တယ်လို့မှွေထားတယ် operation မတလို့လောက်လမ်းမသိဘူးဆေးတွေဘလို့ထိုးပြလိုက်လို့ဘာ dose ဒီ dose နဲ့မရလို့နော်ဒီ milligram နဲ့မနိုင်လို့ဒီ milligram နဲ့သွားမယ်ယာနဲ့မနိုင်လို့ထောင်နဲ့သွားမယ်ဆိုတော့ say dose တခုပြီးတခုတိုးမှထိုးပြခံရတယ် operate လုပ်ခံရမလားဘာမှများစွာသောစေတမားတို့ဤလက်နဲ့ပညာတတကယ်ပဲစေပညာကိုကျွမ်းကျင်တဲ့လိမ္မာတဲ့သူလက်ထဲမှာသူ့ကိုယ်သူသွားအပ်ခဲ့ပြီးပြီဒီအရာတွေအားလုံးကိုလက်မှာသူဒါမဲ့အယံမခံခဲ့ရဖြစ်တယ်ကြားမှာလည်းဆိုမရခဲ့ဘူးဒီမှာသူပြောထားတဲ့ဒီအမျိုးသမီးဥစ္စာရှိသမျှကုံတော်လေတတ်တာမရဒီတမကအနာတိုးသောမိမတရားတဲ့သူရဲ့ဥစ္စာတွေအားလုံးကုံသွားပြီသူရဲ့ကားသူရဲ့အိမ်သူရဲ့နေတဲ့အိမ်မှာသူအကောင်းဆုံးအဆိုးဆုံးပြောမှဆိုရင်သူလွယ်တဲ့ဟမ်ဘက်အကောင်းဆုံးဆိုလဲရောင်းပိုက်မှာပဲစေးဖို့တွေမရှိဘူးစားဖို့တွေမရှိတော့ဘူးဆိုတော့စေးသမားဆရာဝန်အတွက်သူအကုန်လုံးပေးခဲ့ပြီးပြီပေးခဲ့တဲ့အပြင်သူအကျွေးပြန်ထတဲ့ save bill ကစေုံသွားတက်တဲ့အခါမှာချက်ချင်းမတောင်းဘူးတချို့တောင်းတဲ့အရာသူပေးနိုင်တယ်မြပေးခဲ့တယ်ဒါပေမဲ့သူ့မှာအကျွေးတွေအကျွေးတွေသူရဲ့စေးရင်းနဲ့ပတ်သက်မှာစေုံအကျွေးဆရာဝန်အကျွေးစေးဖို့အကျွေး pharmacy မှာသူသွားမှတင်ထားတဲ့အကျွေးတွေနဲ့ထပ်ထပ်ပြီးမှရှိတဲ့အခါမှာထပ်သွားဖို့မရှိတော့ဘူးစေုံကိုပြောက်လည်းမပြောက်နိုင်တော့ဘူးဆရာဝန်တွေကလည်းလက်လျှော့ထားပြီးပြီဒါပေမဲ့လက်လျှော့လို့တည်သလားဆိုလည်းမတည်ဘူးသွေးသွန်တာကတောက်လျှောက်တစ်ခေါက်မှမရက်ဘူးညမရနေမရနဲ့တောက်လျှောက်ဆင်းတဲ့ခါမှာဒီအမျိုးသမီးစဉ်းစားကြည့်ကြရအောင်တရက်ဖြားရင်လူတစ်ယောက်ကတရက်ဖြားရင်မျက်ဝင်းကျသွားတယ်ညိုသွားတယ်တပတ်ဆိုလို့ရှင်ဘလို့လဲနေလို့မကောင်းတဲ့ရုပ်ကတကယ်ကိုချိနေတယ်နော်တလဆိုတဲ့ရုပ်ကတော့တနာစရာအရန်ကောင်းပြီတလဖြားနေတယ်ဆိုတော့လူအခုကတလလည်းမဟုတ်ဘူးတနစ်လည်းမဟုတ်ဘူး12နှစ်လုံးလုံးကြီးသွေးသွန်တာအမျိုးသမီးခန္ဓာကိုယ်နဲ့သွေးတွေကျတဲ့ခါမှာအတားမှာ
သွေးမရှိတဲ့ခါမှာဖြူဖတ်ဖြူယော်နေပြီမှာနှလုံးကလည်းမခံနိုင်ဘူးလမ်းလျှောက်ဖို့ထဖို့ထိုင်ဖို့လည်းတအားခက်တဲ့အချိန်ဖြစ်တယ်ကျွန်မစဉ်းစားသူ့ရဲ့ဘဝအခြေအနေကိုစဉ်းစားပေးမယ်ဆိုရင်စေးအရာသူ့ရဲ့ကျမ်းမာရေးအခြေအနေကိုကျွန်မမျက်စိမှမြင်အောင်ပေးမယ်ဆိုရင်ကျွန်တော်တနာစီအရန်ကောင်းတဲ့ရုပ်မပေါက်တော့ဘူးလို့ပြောလို့ရဖြစ်တယ်။စပင်းနဲ့ကျွတ်နေမယ်ခွန်အားမရှိတော့လို့အယိုးပေါ်အရေးတင်ပြီးမှချိနဲ့ချိနဲ့ဖြစ်တဲ့ရုပ်ဖြူဖတ်ဖြူရုံနဲ့တည်လဲမတည်နိုင်ဘူး၁၂နှစ်လုံးလုံးအဲ့လိုဖြစ်ပြက်နေတဲ့ဘဝရှိနေတဲ့တယောက်ကအမျိုးသမီးတယောက်ကဒီသူ့ရဲ့ပစ္စည်းအားလုံးကုန်ပြီးမှအကုန်လုံးဘာမှမရှိတော့ဘူးရောစရာကမှမရှိတော့ဘူးအကျွေးနဲ့နေပြီးမှမတည်နိုင်တဲ့အနာယောဂဝေဒနာရှင်ကအခုတကယ်တော့ဒီသွေးသွန်တာဆွဲသူကယောက်ျားလေးတွေရှိရတဲ့မှာသွားတဲ့မှုဖြစ်တယ်ဝုပြူရချမ်းအခန်းကြီး19မှာလည်းတင်ထားပြတာဖြစ်တယ်ရှောက်မသွားရဘူးမင်္ဂလေးရှင်ရှိရတဲ့လည်းရှောက်မသွားရဘူးအခုအစိုးရကယောက်ျားလေးတွေအများကြီးနေရတဲ့မှာသူသွားဖို့အတွက်စဉ်းစားတာမှမဟုတ်ဘူးနော်ဒီအမျိုးသမီးကသူကအဲ့ဒီအမျိုးသမီးကတဲ့ယေရှုရဲ့တည်င်းကိုကြားတယ်တဲ့ဒီခေတ်မှာဆိုလို့ရှိရင် YouTube နဲ့ကြည့်မိတာဖြစ်မှာပေါ့အနာရောဂါငြိမ်းနေတဲ့လူတယောက်ရှိတယ်ဆိုတာအာနဲ့သူကြားတော့မဩသူအဲ့လိုကြောက်ကြောက်သူကဒီမှာနာနေတာကြည့်ရင်းနဲ့အာအဲ့ဒါအဲ့ဒါသူကအဲ့ဒီမှာသူရဲ့ဖုန်းလေးမှာသူကကြည့်မှာအာโอ้ตุ๊ญะเปี่ยวตั๋วบีตุ๊ญะโอ้ไอ้ตัวเยชูอ่ะตู้ไล่เตเยชูอ่ะอะหลุลุเตเยชูอ่ะบะซะเนี่ยเปี่ยวไล่เตเนาะจ้ามาคาละตินไล่เตอ้าๆงาอะกูตั๋วแมฮาเลลูยาอาเมนอามะชิบูอะฉีนี่มาเปบูตู้เยะดีต้วยตุนน่ะซวยเรเวทนาเนี่ยตูกะอะมุผิดแมลูจ้าเรตั๋วละชิงอะมุผิดแมจี้จี้มามาတော့နောက်ဆက်ต้วยริชิဖြစ်တယ်ตูอ้องน้องไม่ရှိလို့မဟုတ်ဘူးတိတယ်ဒီဥပဒေလည်းသူကတိရဖြစ်တယ်။ဒါပေမဲ့ဒီဥပဒေမဥပဒေတွေကိုသူလုံးဝထားခဲ့နိုင်တယ်။ဟာလေလုယာ။အာမင်။သူအရှိမလာမယ့်အရာတွေဘာဖြစ်မလဲဆိုအရာကိုစဉ်းစားမယ်။အခုငါချမ်းသာခြင်း ਨੇ ။အာမင်။ငါတွေ့မှဖြစ်မယ်ဟာလေလုယာ။အားရှိသလားမရှိဘူး။ခေါ်သွားမယ်လို့ရှိလား။ဟိုးယေရှုကိုရှင်မကုခိုင်းနေမှာတော့ဆွဲချတဲ့ခြေလက်တည်းလူကြောက်ယောက်ျားလေးလျောက်ကဆွဲချပေးတယ်လေအိမ်ခေါင်မဖောက်မှာအခုဆွဲချမှကြပြီးမဲ့လို့ရှိတယ်အခုဒီအမျိုးသမီးကိုကြဘလူးမဆွဲချမှလို့မရှိဘူးဆွဲသွဲမဲ့လို့မရှိဘူးတွေးတွန်နေတယ်လေဘလူးကတ်မှာလဲအဲ့လိုညို့ညို့မြဲနဲ့ဖြစ်နေတဲ့အဖြစ်ဆိုဘဝဆိုညောင်းချက်လုံးဝပျောက်ရမယ်ဘဝကာလမှာဒီအမျိုးသမီးကယေရှုရဲ့တည်င်းကိုကြားတယ်တဲ့ဟာလေလုယာကျမတို့ဘလူးတည်င်းကိုကြားတယ်လဲဆိုအရင်အရေးချက်ဖြစ်ပါတယ်ကျမတို့ဘုဒ္ဓတင်နားထောင်နေတာမင်းသားမင်းသမီးနိုင်ငံရေးနဲ့စီးပွားရေးမှာဥဆောင်တဲ့သူတည်င်းတွေကိုကျမအရင်ကြားနေရလားကောင်းပါတယ်အဲ့ဒါနားထောင်တာလည်းကောင်းပါတယ်ဒါပေမဲ့အဲ့တည်င်းတွေကြားခြင်းကကျမတို့ကိုဘာမှတည်ဆောက်မှာမဟုတ်ပါဘူးကျမတို့တကယ်ကြားရမယ့်တည်င်းကယေရှုရဲ့တည်င်းကဖြစ်တယ်ဟာလေလုယာယေရှုရဲ့ကောင်းတော်တည်င်းကိုနားထောင်တတ်ဖို့လိုတယ်ဟာလေလုယာဒီအမျိုးသမီးမကောင်းတဲ့အရာယေရှုတည်င်းကောင်းကိုသူကကြည့်မိသွားတဲ့အချိန်မှာဆက်မငါသွားမှဖြစ်မယ်မတော်နိုင်ဘူးစဉ်းစားကြည့်သူတရွတ်တိုင်လဲတိုက်မယ်တမန်ဒီလိုလူအောက်ကြီးတယောက်ချင်းတယောက်မှာမချမ်းပါတဲ့သူကလေသူအောက်ဆီဂျင်ဝဝမရှူနိုင်ဘူးနော်ကျမတို့လူနာရရှိခံမှာကျမတို့အထူးစပက်ရှယ်ဒီကအရေးပေါ်ကုတချင်းခံနေရလူနာရရှိနေမှာလူအုပ်တွေရှောက်ရှောက်မသွားရဘူးဆိုဒီလူနာကသူ့ရဲ့နှလုံးကအရင်အားမရှိခံမှာအောက်ဆီဂျင်ကိုသူကလူမှာရှူနေရတာဒါပေမဲ့ဒီချမ်းပါတဲ့လူအောက်ကြီးကအကြီးကျယ်ရှူတော့သူရှူရမဲ့လေကနဲသွားတဲ့ခါမှာမြန်မြန်တည်နေတာဖြစ်တယ်လူအောင်ကြီးနဲ့ယောဂါတန်နဲ့မတည့်ဘူးသွေးသွန်လို့ပဲမဟုတ်ဘူးသူမချမ်းပါလို့သူကချမ်းပါရဲ့အချိန်နေကြောင်းမလို့ဒီလူအောင်နဲ့မတင့်တော်တာဖြစ်တော့လေဒီအမျိုးသမီးကသွားမယ်သူဒီမှာပြောလဲဆိုတော့အငယ်28မှာငါသည်အဝတ်တော်ကိုသာတို့လင်ချမ်းသာရမည်ဟုဆိုသည်နေတဲ့သူကသွားမယ်ငါစိတ်ကူးတယ်အဲ့လောက်နဲ့မပြောပါဇက်ကပါပြောထွက်တယ်ငါသွားမယ်ယေရှုရဲ့အဝတ်ကိုသွားမတုတ်မယ်ငါသွားမယ်ယေရှုရဲ့ဆိုရီးတဲ့ဆိုရီးဆိုပြောနေတာပြောရအောင်ပြောနေတာငါသွားတုတ်မယ်ငါချမ်းမငါတုတ်ရင်ချမ်းမမယ်ငါတုတ်ရင်ချမ်းမမယ်အာငါတုတ်ရင်ချမ်းမမယ်အာနာရင်အာသွေးတုတ်နေငါတုတ်ရင်ချမ်းမမယ်ဘာစကတောက်လျှောက်ပြောနေတာဆိုနေတယ်တဲ့ဟာလေလုယာတက်တက်လေးနဲ့ဆိုမအတွေးလေးနဲ့တွားတာမဟုတ်ဘူးမချမ်းပါတဲ့တည်းမချမ်းပါတဲ့လူကစကားတခုံပြောဖို့အရန်ခက်တယ်နော်ချမ်းပါတဲ့ချိန်မှာဝန်ခံဖို့အရန်ကောင်းဟိုဖျားခင်ကောင်းမြတ်တယ်ငါကဟိုရိတ်သိမ်းကလာမပါလို့မယ်ဖျားတဲ့ချိန်မှာအဲ့ဒါအွန်လိုင်းတော့နည်းနည်းလေးအတန်တော့တူရမယ်နောက်အရန်ဖျားသွားရင်လေ
ဟိုကိုဗစ်ကာလတော့ဘယ်လိုအရန်လာမှရိုက်ခတ်တဲ့ခံပါလေအသက်ရှူတော့မှအဲ့လိုကြားမမယ်လို့ပြောဖို့အချိန်ကိုတော့မပြသူများလာဆူတောင်းပေးရတာအခုဒီအမျိုးသမီးက12နှစ်လုံးလုံးတွဲသွန်ထားတဲ့အောက်ဆီဂျင်နဲ့မှသူ့မှာဖက်လက်ဖက်လက်ဖြစ်နေတဲ့ကာလမှာစကားထပ်ပြောသေးတယ်ငါသွားတို့ရင်ကြားမမယ်တဲ့ဟာလေလုယာအချိန်နေတဲ့အားလုံးကိုသူစန့်ချင်ပလိုက်တယ်ဟာလေလုယာသူပြောတယ်ပြောပြတိုင်းမှသူတကယ်ပဲလုပ်တယ်ရက်သွားစေအကြောင်းများရှိတယ်ဟိုမှာလူအုံနဲ့ရက်ကွက်ကလူတွေပြောတယ်တဲ့ကောင်မနင်လူနဲ့မသိခံရမယ်နင်အဲ့သွေးသွုံလို့မသိဘူးလူနဲ့မသိမှာနော်လို့လေအားပေးကြည့်မခေါ်သွားတဲ့အပြင်ပြန်လည်းမဖြေဘူးသူကမပြောဘူးငါသွားတို့မယ်ဆက်ပြောတယ်သူရဲ့အဖြေစကားကအဲ့ပပွားကိုသွားတို့မယ်ငါချမ်းမာရမယ်နဘေးမပေါ့ရှက်ပဝန်းကျင်နေတဲ့သူကိုမြင်လည်းမမြင်ချုံနာလည်းနာတယ်လေအနက်နဲ့ထွက်တယ်အဲ့တော့ဘာမှစကားအခက်ဝေးပါနဲ့ကောင်မညီနော်သူတို့စကားပြောမှဆိုတော့ညီရလေညီညီရောကလည်းညီမတည်ပဲနဲ့လူပိမတည်အောင်ပဲငါတို့တကြိုရအောင်ပဲစသဖြင့်ပေါ့အားပေးနေကြတဲ့အနောက်ကနေဒီအမျိုးသမီးကငါတော့မယ်ငါတော့တုံးမယ်ငါချမ်းမာမယ်ပြန်လာမယ်ငါတော့တုံးမယ်ငါတော့တုံးမယ်ဒါပဲပြောနိုင်နေများနာသူကအဲ့လိုပြောမှဆိုရွေးတယ်အဝတ်တော်မရမကလူအောင်ကြည်ချမှာဘယ်ခြေောက်လဲဘယ်နေမှာသူတွေ့ဖက်မှပီတာရဲ့ခြေောက်ကိုပဲဖက်တယ်လားဘရုခြေောက်ကိုဖက်မလားပြောလို့ဘာဝယေရှုနာကိုအလိုလိုအဝတ်ဝတ်ဘယ်နာမှာဘယ်နာမှာဆိုဟာခေါ်သွားလိုက်မှနောက်ဆုံးတော့နောက်ဆုံးတော့သူရဲ့ဆုံးဖြတ်ချက်အတိုင်းပဲဘုရားခင်ကသူအရောက်ယေရှုခြေတော်ရင်းနှမှာရောက်ပြီးမှခြေောက်ကရှိတဲ့အဆလေးကိုတွမ်းမှလက်ခနဲ့တူတယ်ခနာချင်းမှာပဲတဲ့ဟာလေလုယာရုပ်တည့်ချက်ချင်းဟာလေလုယာဒီနေ့ဒီကာလမှာယုံကြည်ခြင်းနဲ့ပြုတဲ့သူဟာရုပ်တည့်ဆိုအရာများမှာဖြစ်တယ်ဟာလေလုယာရှင်မကုခရစ်မန်ကျောင်းကရုပ်တည့်တင်များတယ်immediately instantly immediately ဆိုတာပြောဖြစ်တယ်ရှင်မကွက်ကာလောက်ကျွန်တော်ရမယ် hallelujah ဒီနေ့ဒီအမျိုးသမီးကလည်းရုပ်တရက်ဆိုတာသူကယုံကြည်ခြင်းသွားမှတိုးထည့်ခါမှာသူသက်တာနေမှာသွေးကခုနကတော့လမ်းမှာတောက်တောက်တောက်ယူလာတာဖြစ်တယ်ယူလားမယူလားဆိုကျွန်တော်ကိုယ်တိုင်ကစီးတွေပါလဲပေါက်လားမပေါက်လားတိတက်တယ်တော့ခံစားလို့ရတယ်လေဒီအမျိုးသမီးကအော်ဘာမှမရှိတော့ဘူးဘာမှမကြလာတော့သူချက်ချင်းခံစားတယ်စစ်တော့မစစ်အောင်ဘောနော်အမလူတွေလည်းအများကြီးရှေ့ဆိုသူချက်ချင်းတည်းအာရက်ပွားလုံးကတိတယ်အခုတို့ပြန်နဲ့အဲ့နဲ့သူအရှမ်းလည်းပျော်သွားပြီဘာမှမပြောရဘူးသူ case ကအရန်ကြောက်စရာကောင်းတဲ့ case ဆိုဘာမှမကြွေးကြော်ရဘူးဟဲ့ငါပြောက်ပြီပြောက်ပြီပြောက်ပြီဘယ်ရလဲဆိုအဲ့လိုသွေးသွန်နေဆိုအမျိုးမျိုးဖြစ်မှလေအဲ့လိုသူ case ကိုသူတိရတိုင်းမဲ့သူကပျောက်သွားပြီဖြစ်တော့ကြောင့်သူတိတ်တိတ်ကလေးပြန်မယ်လို့မှကိုလာရှိတယ်ချက်ချင်းယေရှုကပြောတယ်ဟာတဲ့ငါတကောထွက်တာဘဒုံကောက်တုတ်လဲဘဒုံကောက်ထိရလဲဟာလေလုယာအဲ့ဒီမှာအဘေတော်ကပြောတယ်အေးမပြောနဲ့ယေကိုရောဘာလို့ပြောတာလဲတုတ်တယ်လူတထောင်ထောင်ဘလို့ပြောရှင်တာလဲတလောက်ဖြစ်နေတာလေငါတိတယ်အဲ့ဒီတုတ်တယ်လူကတယောက်ရှိတယ်ဟာလေလုယာယေရှုကတိတော်မူတယ်ဟာလေလုယာယုံကြည်ခြင်းနဲ့တုတ်ရနဲ့ယုံကြည်ခြင်းရှိမှအာလာပါတာအာလုံးပြောလို့ဝိုင်းပြောရတယ်မတူဘူးနော်ခါကျသူများအာလုံးပြောကြလို့အဲ့ပြောတဲ့စကားထပ်တက်လိုက်ပြောတယ်ဘာမှယေရှုတို့အရာတာမရှိဘူးကိုတိုင်ပြောခုနဆရာပြောသွားတယ်အရာတာရှိရှိဟာလေလုယာအဲ့လိုပြောတဲ့ခါမှာယေရှုကအရာတာရှိတာဖြစ်တယ်ဟာလေလုယာဟဲအဲ့နဲ့မှာယေရှုကအာငါတွေ့ရတဲ့တိရပြောရှိတယ်အမသူ့ကိုလိုက်ပြီးမှမင်းနေပြီးဆိုတဲ့ခါမှာအဲ့အမျိုးသမီးကခတ်ကြောက်ကြောက်လန့်လန့်နဲ့ပဲသူကပြန်ပြီးမှသာလာမကိုတော်ဆိုမှသူပြန်ပြောတဲ့ဒီမှာကိုတော်ထိုးထိုးပြုတ်တော်သူတွေကြည်တော်ခံပါတဲ့မိမကကိုနိုင်အဘယ်တို့ဖြစ်တီကိုတိသွားတာဖြစ်တော်ကြောင့်ကြောက်ရွံ့တုန်လှုပ်လျက်အထံတော်တို့လာပြီးလင်းတဲ့ပြည့်ဝ၍ထိုးအကြောင်းရှိသည်များကိုအဟုတ်အမှန်ကြားလျှောက်လေ၏တဲ့ဒီမှာအမျိုးသမီးကလည်းအကြောင်းရှိသည်များလို့ပြောတယ်သူစပြောရမယ်ယေရှုအခုယေရှုကတသက်ခံဖို့အချိန်ပေးပြီလေတကားဖွင့်ပြီဟာလေလုယာဟာအတင်းတော်တွေမှာဆိုအမျိုးသမီးတသက်ခံဖို့တအားကြောက်တယ်ဆိုတော့တအားရှိတဲ့3မိနစ်ပြောရင်နာယီဝဲအနေဆုံးသူပြောစရာအများကြီးကျွန်တော်မိန်းကလေးတွေကဗဇက်ကတခါနည်းနည်းလေးဟာလေလုရှင်ဟိုမထိုင်တတ်တော့ဘူးချယ်မန်ကတော်တော်ပြောပါလေစင်လာစင်လာလို့ပြောရင်လည်းမတတ်ဘူးပြောတယ်ဝိလေကြောင့်မှမပြီးနိုင်ဘူးသူတို့ဇက်လန်းကိုအားလုံးကိုတိစေချင်အခွင့်လေးရလို့ရှင်ဒီအညိုသမီးရ12နှစ်စဉ်းစားကြည့်သူဆေးရုံကိုစအပ်ခဲ့တဲ့1996ကဖြစ်မှာပေါ့ယေရှုဟာ
နော်အာအဲ့တော့ဆယ်ဝန်းကဘယ်လိုကုခဲ့ဘလူးငါပတ်စံတယ်ဘယ်လိုကုန်တာ तू စပြောပြီ12နှစ်တာခရီးရဲ့ဘဝဖြစ်အော် God ယေရှုကလည်းစိတ်ရှင်ရှင်နဲ့အမယာအီရုကအိုင်နာမှာသူဖြစ်နေပြီလက်တင်နဲ့ခါးရထောင်းနေပြီယာအီရုတော့အားမရဘူးအဲ့တက်တက်ခံချက်ကဘာမှအားမရဘူးယာအီရုကငါခေါ်ထားတဲ့ငါပထမအုပ်ဆုံးဘုကင်လုပ်ထားတာငါရဲ့တစ်ကက်ကပထမနေရာမှာနေရာမှာဒီကောင်မငါရဲ့ရှေ့မှာကြားဖြတ်တာမချင်တော့ဘူး तू ကြားမှာတော့မချင်မှတ်ဘူးခါးရထောင်းမှာဘလို့ချောက်တယ်စောင့်နေလားမသိဘူးတင်းအုပ်ဆရာကြီးကသူတမီအရာအရေးပေါ်ဖြစ်တာအရေးပေါ်အတွက်ငါ ER ဖြစ်လို့911 or emergency ကားနဲ့ငါလာခေါ်ထားတာကားစောင့်နေပြီဒီမိမရှုပ်တာအခုပျောက်တာမကတော့ရှာရှည်တယ်ကြာနေပြီသူတက်တဲ့ခန္ဓာမပြောလို့မပြနိုင်ဘူးသူမပဝန်းကျင်ဘယ်လိုဖြစ်ကြမိသားစုဘယ်လိုဖြစ်သွားကြတာစေးဘီလအကုန်ပြောတယ်အကုန်ပြောတယ်အဲ့ဒီမှာ तू ကဘယ်လိုဖြစ်တယ် तू ကဒီဆယ်ဝန်နဲ့ဒီစေးတွေကုန်ပြီးတဲ့ခါမှာ तू ကတိုင်းရင်းစေးတွေစနွန်းတွေလည်းတောက်ခဲ့တဲ့အကြောင်းတွေပြားရည်လည်းလိမ့်ခဲ့အကုန်လုံးကုန်ပြောတယ်အကုန်လုံး तू တတ်နိုင်ပြီးမှလောက်ခဲ့ရတယ်ကုညီပေးခဲ့တဲ့လူအကြောင်းလည်းအမျိုးမျိုးပြောတယ်အကုန်လုံးပြောချင်တာယေရှုကိုယ်တော်ပဲတတ်တယ်လို့ပြောချင်လို့ तू ကအများကြီးကို तू ကလည်းဂုံယူဂုံပြုတ်ချင်းနဲ့ तू ကတတ်တယ်ခံတာလေရှိသွားတယ်ကျမတို့ sorry ပါကျမတို့အမျိုးသမီးတွေလည်းတော်ပါတယ်အခုဒီနောက်ဆုံးတော့ကာလမှာရှေ့အမျိုးသမီးတော်တော်လေးတက်တက်ခံတတ်ပါတယ်ကျမပြောတော့ရှေးဟောင်းကလူတွေပြောတာအဲ့ဒါနဲ့သူတက်တက်ခံတာဒီအဲ့ဒါကျမယာအီရုက6တောက်တည်းစောင်းမမျက်နှာလည်းမလာတော့ဘာမှစကားမပြောချင်တော့အဲ့လိုမျိုးဖြစ်ဖြစ်နေတဲ့အချိန်မှာပဲအမျိုးသမီးပြောပြနေကောင်လေးတယောက်ကတရားစရမှုအိမ်မှာအလုတ်လုတ်ပေးတဲ့ကူမီပေးကောင်လေးတယောက်ကတရားဆက်မှုရာအီရုရှမလာတယ်ဆရာတဲ့စောင့်နေနေတော့စောင့်နေနေတော့ပွဲပြီးသွားပြီတဲ့ပွဲပြီးသွားပြီဆရာသမီးတည်သွားပြီအကြောင်းလာကြတာအခုပဲဟိုမျိုးသမီးတက်တဲ့ခန္ဓာပြီးခါနီအာမင်တော်မရောက်သေးဘူးဒီမှာတည်နေပြီရာအီရုအရန်ဝမ်းနေရနဲ့စိတ်တူရနဲ့အကုန်ရောကုန်ပြီအကုန်ရောကုန်ပြီသူရတဲ့အရန်ရောပြီသူ emotion ရအရင်ကဘလို့လဲဆိုတာလေတင်းအုပ်ဆရာတရားစက်မှုဆိုတော့တိုက်တယ်လဲဂိမဆိုင်နေတော့သူအော်မယ်အမဘာဖြစ်မလဲပောက်ကွဲတော့မှဖြစ်တယ်အဲ့နဲ့ယေရှုကချက်ချင်းတိတဲ့ခါမှာဒီယာအီရုကိုအကြောင်းလာကြားတဲ့ကောင်လေးတယောက်ရဲ့စကားတူတူလေးနဲ့ဆရာဆရာပြန်စုမဆောင်နေတော့မခွန်နေတော့ပြီးသွားပြီเนาะအဲ့လိုလာပြောစကားကိုယေရှုကချက်ချင်းတိတဲ့ခါမှာဒီအမျိုးသမီးစကားပြောတာရလိုက်မှယာအီရုရှင်လဲလိုက်မှမချောင်းနဲ့ယုံကြည်ခြင်းတစ်ခုပဲရှိပါတဲ့။ယာအီရုမှာကြောက်ရွံ့တုန်လှုပ်ပြီးမှဘာလက်မကင်ချေမကင်နဲ့သူဘာလို့မှမသိတော့ဘူး။ငါမျောလင့်ခဲ့တာကငါသမီးလေးမသိခင်မှာယေရှုလာလို့ရှင်ချမ်းမာမဲဆိုငါစိတ်ရမ်းချတာတာကုတေးပြီဆိုတော့ဘာမျောလင့်ချက်မှမရှိတော့ငါဒီမှာစောင့်ရတယ်လေနာရီနဲ့ချီမှကြာပြီ။ကျမတို့ထားဆောင်မှာရှိတဲ့ ER မှာလူနာတွေကသွားပို့ကြတဲ့ခါမှာအဲ ER မှာမနေ့ခရက်သွားတန်းစီညနေမှဆေးကုဖို့တော့ခံရတယ်ချို့တော့စိတ်မရှိလို့ပြန်ကြတယ်အရန်စောင့်ရတယ်ယာအီရုလဲလေအဲ ER မှာစောင့်တာယေရှုရဲ့ ER မှာ तू ဘယ်လောက်စောင့်လဲစေခါမှာစောင့်တာယေရှုကလည်းအလိုက်မသိသလိုလို့နော်မချိပေးသလိုလို့ပဲဘလို့ဖြစ်တာလဲတနာတတ်တယ်ဆိုနေငါဘလို့ပြောအခုငါသမီးတည်တော့မယ်လို့လည်းငါနေအကုန်လုံး report လုပ်ထားပြီငါသမီးရဲ့ health နဲ့ပတ်သက်တဲ့အခြေအနေအားလုံးကိုငါနေဘလို့ report လုပ်ထားပြီတော့ကိုနေခူးမဆိုင်ရလာတာဆိုမှဘလို့မျိုးဖြစ်မလဲနော်အဲ့လိုမျိုးဖြစ်တဲ့အချိန်မှာယေရှုကလမ်းပြောလိုက်တာမချောင်နဲ့ယုံကြည်ခြင်းတစ်ခုတည်းပါရှိပါရဲ့ယာအီရုစကားပြောမပြန်ဘူးနော်ယာအီရုစကားမပြန်ဘူးဟွန်းဟုတ်လားလည်းမပြောအာမင်လည်းမပြောထိုးရထွက်နေတာကြည်ကွဲနေတာအယံနာနေတာခံရပြင်းနေတာအဲ့ဒါမှာဘာပဲပြပြောသွားပြီဆိုတော့သူ့တပည့်တော်လာခေါ်သွားပြီဆိုတော့ယာအီရုကလည်းယေရှုလည်းဘာမှနှုတ်မဆက်ဘူးဘယ်ပဲလည်းပြောလာပါဦးလည်းမပြောတော့ကဲသွားပြီဆိုသူ့တပည့်နဲ့တကြိုးဖို့အတွက်အစီအစဉ်ရှိမယ်ဆိုမှသူတို့သွားကြကယေရှုကတော့သူ့ရဲ့တပည့်တော်သုံးပါးလေးကိုခေါ်သွားပြီးမှအဲ့တော့အရင်ကလိုက်သွားရအောင်ဆိုမှလိုက်သွားတယ်လိုက်သွားကြတဲ့အချိန်မှာဒီမှာသမီးလေးကတော့တကယ်တင်းနေပြီပေါ့နော်တေးပြီးမှနေနေရကတိမောတင်းနေပြီအားလုံးကငိုကြပြီယေရှုနဲ့တပည့်တော်သုံးဖော်လဲလာတဲ့ခါမှာဟွန်းလာမတော့အတုပလာရှူရလားနော်မဆုံးခင်ကလာပါလို့ခေါ်ထားတာကြာကြအောင်အချိန်နေဆွဲပြီးတေးမှလာနဲ့တိတ်မို့လာမှာလားဆိုပုံစံမျိုးနဲ့တချို့တွေလည်းဘယ်လဲရီကြတယ်တဲ့ရီနဲ့ပြောင်းတယ်လို့ပြောကြတယ်အဲ့နဲ့ဒီမှာ
တရားဆက်မှုအိမ်ကိုရောက်တဲ့ခါမှာလူတွေအုံအုံတဲတဲပြူကြသည်ကို၎င်းအလွန်ကိုကျွေးမိတန်းသောသူတို့ကို၎င်းမြင်တော်မူလင်တဲ့အတွင်းတို့ဝင်၍သင်တို့သည်အဘဲကြောင့်အုံအုံတဲတဲပြု၍ငိုကျွေးကြသည်သူငယ်သေးသည်မဟုတ်အိပ်ပျော်သည်ဟုမိန်တော်မူတော်အိမ်ထဲမှာရှိတဲ့အဖွဲတွေကဘာပြန်ပြောတယ်လဲဆိုထိုသူတို့ကပြန်ပြီးမှစကားမပြောဘူးဟာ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 ဆမလေးတော်လိုက်တာဆမဝိုင်းရေကြတယ်အတူပအချိန်မှာသူများငိုတဲ့အချိန်မှာပြောင်းပြန်ပြန်လှန်ပေးလိုက်တာနေကိုစီယေရှုကိုနင်လားဆမပြောရေကြတယ်တဲ့အဲ့ဒါနဲ့ယေရှုကလည်းကိစ္စမရှိယေရှုကရေတိုင်းနဲ့ငါ့ကိုစော်ကားတယ်ဆိုငါပြန်လိုက်အောင်မတချို့ဆရာဝန်တွေဆိုလို့သူတို့ကိုလေတိတ်မှမလေးမစားလို့ရှိရင် I'm done သွားမယ်ခောက်သွားတယ်နော်ယေရှုအိမ်နန်းတယ်မပေါဘူးငါပြီးသွားပြီဆိုတော့မပေါဘူးဟာလေလုယာသူလုံးဆရာရှင်အလုပ်ကိုသူလုံးမကြောင်သလားယူကြသလားလက်ခုပ်တီးကြသလားရှုံချကြသလားလက်တီးလက်မောင်းထိုးနေကြသလားအဲ့ဒါသူကြီးမဆိုင်ဘူးသူလုံးရမယ့်အလုပ်ကိုသူလုံးသွားတယ်ကျမတို့ပြေးလာနေမှလည်းကျမတို့ဖျားခင်ခေါ်ထားပြေးလာပြေးတဲ့ခါမှလေတခါတလေလက်ခုပ်တီးပြတဲ့အဖွဲရှိရယ်တခါတလေကျဝိုင်းဆဲတယ်ကာဘလို့လဲဟိုငါဝိုင်းဆဲလို့ငါထွက်လိုက်အောင်မယ်လို့ဆိုလို့ရှင်ကျမတို့ရှုံမှဖြစ်တယ်အကြောင်းလက်လျှော့ရင်ကျွန်ုပ်မိုက်မဲမဲတဲ့ကိုတော့ကျွန်ုပ်ရဲ့အလုံးစုံဖြစ်တယ်ဆိုတဲ့ချင်းစီရယ်လက်မလျှော့ရဘူးဖြစ်တယ်ဟာလေလုယာယေရှုကဒီမှာရည်သလားကြောင်သလားဆိုတဲ့စကားတွေနဲ့ तू မလိုက်ဘူး तू လိုက်တာကဖခင်ရဲ့မစ်ရှင်ဟာလေလုယာ तू ရဲ့မစ်ရှင် तू လို့ပို့ तू သွားတာဖြစ်တယ်ဘတူမှာဟာလေလုယာအော်ဒီအကြီးကတနာစရာရန်ကောင်းတယ်သူတို့အရန်ငိုတယ်ငါကြောင့်မို့ကြေကွဲလိုက်မှခဏပြန်ကြရအောင်တငယ်ချင်းတို့ရေဆိုလို့မလုပ်ဘူးဆက်သွားတယ်အခန်းထဲကိုဝင်သွားတယ်သမီးလေးသူငယ်လေးလေလောင်ထားနေအောင်လှုပ်ဆရာရှိအရာလှုပ်မယ်ဆိုမှပြောမှသူမိပါတွေကိုခေါ်တယ်ခေါ်မှကျမအတူချုပ်ပြမဆိုသမီးလေးကိုလက်လေးကိုကိုင်လိုက်ပြီးမှသမီးတကူလာလို့ပြောပြီးမှပြောရခါမှထိုက်ကလေးမလေးကအိယာနဲ့နိုးလာတယ်လို့အေးအေးစစ်စစ်လေးပဲထလာတယ်ယေရှုဒီမှာအခြားသောဘာတဲ့စကားပြောတယ်နော်တရှင်တော်ဝိညာဉ်တော်ဟာလေလုယာဝိညာဉ်တော်ရဲ့အလုပ်ဖြစ်တယ်ဆိုတွေ့ရတယ်ဟာလေလုယာသင်ရှင်းတော့ဝိညာဉ်တော်ကအသက်ရှင်စေနိုင်တဲ့အရာယေရှုသေခြင်းထမ်းရောက်တဲ့အရာအတွေ့ကြိုတင်ရှိပြီးအနေနဲ့လောက်ပြတာဖြစ်ပါတယ်အာမင်ဒီအမျိုးသမီးငယ်လေးက12နှစ်နဲ့သူအခုပြန်မှထမှကျမ်းမှလာဖို့အတွက်ဖြစ်တဲ့အချိန်မှာယေရှုခရစ်တော်ဘုရားကအကယ်လို့12နှစ်သွေးသွန်တာဆွဲခဲ့တဲ့အမျိုးသမီးက second line မှာတန်းစီတာ first line မှာနေရာက Jairus ဒီ Jairus ကသူ့သမီးအခုတေခါနီးဆိုတော့ first line မှာရှိတဲ့ ticket ကိုသူကအရင်မယူဘဲနဲ့ယေရှုက second ticket ကိုယူမှအလုပ်လုပ်သွားတယ်။ခါကြရင်ကျမတို့လေငါဆုတောင်းတာကြားလိုက်ငါထက်နောက်မှာပြောင်းလဲလို့သူကပူကောင်းစားတာတော်ဟာဘလို့ကြီးလက်ဖျားခင်ဘလို့ဖြစ်သွားတယ်ငါရဲ့နောက်ကျမှငါရဲ့နောက်မှတော့စက္ကတလေသူကအခုအရန်ကိုဖြစ်သွားပြီဟာကိုတော့ဘလို့လဲမလုံနဲ့ hallelujah ခွဲတမ်းရှိတယ် hallelujah အဲ့ဒီခွဲတမ်းကတော့တမမို့ကြီးကြီးမားမားခွဲတမ်းဖြစ်တယ်ပြောရအောင်ကြီးကြီးမားမားခွဲတမ်းဖြစ်တယ် hallelujah အဲ့ဒီမှာခင်ယေရှုခရစ်တော်ဘုရားကပထမဦးဆုံးအချိန်မှာတမီးလေးယာယိရဆက်တမီးလေးက12နှစ်အရွယ်မှာတွားမလက်တင်မှာဆူတောင်းပေးတယ်အော်ယေရှုကကျမ်းမာစီတဲ့ဖျားတဲ့မှာပဲကျင့်လင်မှာဖြစ်တယ်အခုတော့တေရကနေပြန်မှာထလာဖို့အတွက်လုတ်နိုင်တဲ့ဖခင်ဟာလေလုယာတတ်စွမ်းနိုင်တော်မူတဲ့ဖခင်ဖြစ်တယ်ဆိုအရာကိုလေဖခင်ရဲ့ဘုန်းထင်ရှာဖို့အကြောင်းသူကခဏလောက် back up လုပ်ပြဖြစ်တယ်အချိန်ကိုလည်းနောက်ကျတယ်ခါကျကျွန်တော်တို့ဖခင်ရဲ့အချိန်ကကျွန်တော်တို့အရန် delay ဖြစ်သလားကျွန်တော်လေရင်ဒီမှာ delay ဖြစ်တဲ့အခါမှာဘုဒုကိုစိတ်ဆူရမလားပိုက်လောက်ကိုစိတ်ဆူရမလားယာတိကုသူစိတ်ဆူရမလားမသိဘူးကျွန်မရဲ့ delay ဖြစ်တာလဲကျွန်မအရန်ကျေးဇူးတော်ချီးမွမ်းတယ်ကျွန်တော်တို့လည်းဒီမှာလာဖို့အတွက်လက်မှတ်သေးဒီမှာရှိကခိုင်တို့ဇနီးမောင်နာဝယ်ထားပြတဲ့လက်မှတ်ရှိတယ်။အဲ့နဲ့ကျမကလည်းဒီလိုမျိုးချင်းမိုက်တို့တွားရမယ်ဆိုကျမအရန်ပြင်ဆင်မှအဲအကုန်လုံးတွားမယ်ဆိုလေရင်ခွေးမှာတွားရတယ်။ကျမရောက်တော့လေအစိုးကိုတွားတာနော်။သူများနန္နာကြိုဆင်းကြိုစောပါလို့ပြောကျမနန္နာတော့မကြိုဘူး။သုံးနာကြိုဆင်းမှတွားတာ။ရောက်တွားတဲ့ခါကျတော့ဒီရင်ခွေးလည်းရောက်ရောကျမတို့နေတော့လေ sorry no တဲ့ဒီနေ့ဆင်းမဲ့လေရင်ကတဲ့ဒီလေးချစ်မယ်တဲ့ဒီလေးရင်လဲကျမဆက်သွားမခီးစင်ရှိတယ်ဆိုတော့ဘနော်ကိစ္စမရှိပါဘူးလေစောင့်မယ်ပြောဒါပေမဲ့ကျမစောင့်ရမယ်ခီးစင်နောက်တစ်ခုပြန်ပြောင်းမယ်ခီးစင်တစ်ခုနဲ့တစ်ခုကြားမှာအရန်နိုင်မရှိဘူးနိုင်ရှိရှိမရှိဘူးနော်ဒါပေမဲ့ကျမရဲ့ဒီလေးကလေတနာရီလဲဒီလေးမဟုတ်ဘူးစောင့်တာစောင့်တာငေါ့အဲ့ကြိုထွက်မှာ6နိုင်မှာလဲမရောက်သေးဘူးနော်အမြင်ဖြစ်တယ်နောက်ဆုံးကျတော့ကျမလဲ
ไอ้แท้มามะยะมะกะจิมะละตัดซี้แมปုံซาမျိုးเนี่ยมาจิมะตั้วละอะยันลาจินโนคิ้วจินโนไอ้นี่มาหลุดออกกะนอกซงจิมะอะกုံไอ้บอริงนี่ตั้วနေจาคามาจิมะคัดกุปยาจิมะไอ้นอกถะทรานซิทลงแมเลียงก็อะคูฉิงถั่วตั้วหลอกปีเนาะตะชาနိုင်ငံบ่เนาะดิอเมริกาเนี่ยตะชาနိုင်ငံถั่วตั้วหลอกปีเนาะง่ายเลียงด้วยเนรุตะคูคูซีเห็นไปมะล่ะลูกပြောคามาฮ่าเด้ဟုတ်တယ်บ่เนาะนินดีเลียงไม่ซีแน่တော့အဲ့ကျမအော်အလိုလားလို့အဆုံကျမနောက်တစ်ခုရှိအောင်ပြာကျမရဲ့နောက်ဆုံးအဲ့ထွက်တဲ့လင်းကကျမတို့မျိုးကနေထွက်တာနောက်ဆုံးပဲအဲ့ရပြီးနောက်ထပ်မရှိတော့လင်းတကားပြိတ်တော့မှာအဲ့တော့နင်ဒီမျိုးမှနေတာပဲလေတဲ့အိမ်ကျအိတ်လိုက်တယ်အော်အလိုဆုံးလေလေတော့အိတ်လိုက်ဆိုလို့အိမ်မှာပဲလေတခြားမျိုးမှမဟုတ်တာဘယ်တော့ကိုအိမ်ကိုပြအိမ်ရမှာဆိုတော့ပြောရင်းနဲ့တော့အိတ်တယ်အဲ့နောက်တနေ့ပြန်မပြတော့နောက်တနေ့ပြန်ပြတဲ့လက်မှတ်ကလေအယားရှေကောင်းတာဟာလေလုယာပိုလဲကောင်းတဲ့ခရီးစဉ်ပိုလဲချုံချုံချစ်ချစ်လဲရှိတယ်အယားကောင်းတဲ့ခရီးစဉ်ကိုကျမပြန်မစီးရတာတခါကျဒီလေးချစ်တာရလဲအယားတော်တော့မရှိဘူးနော် feeling out သွားတယ်ဒါပေမဲ့တခုခုတော့အယားကကောင်းတာစောင့်တာဖြစ်တယ်ဟာလေလုယာအိမ်ထောင်ပြဖို့တချို့တည်းစဉ်းစားကြတယ်ဒီလေးချစ်တယ်လို့ခံစားတယ်လုံးဝအောင်ရှော့ပါနဲ့ဟာလေလုယာဖခင်ခင်ကောင်းကောင်းကြီးပေးมาဖြစ်တယ်ကျမကြုံဘူးလို့ပြောတာကျမလည်းဒီလေးချစ်တာဟာလေလုယာလေးစင်မအိမ်အောင်ကြတာသူများတဲ့ကလေးတွေအမြိုင်မွေးသွားပြီကျမတငယ်ချင်းတွေအရန်ကြီးကုန်ကြပြီကျမဒီလေးဖြစ်နေတာဟောအဲ့တော့မပြောရတော့လားမသိဘူးနော်ဒီမှာအရန်ဟောတာຢາတော့တကယ်ကောင်းတဲ့အိမ်တော်ဘက်ခင်မွန်းတယ်ဘုရားခင်ပြတာဆောင်းခိုင်းတာလို့တောင်ရှိတာဟာလေလုယာအကြောင်းဒီမှာအိမ်တော်မပြတ်တဲ့သူများအစီအစဉ်ရှိရဆိုရင်ဒီလေးဖြစ်တယ်ဆိုရင်အားမငယ်ပါနဲ့လို့ပြောရှင်းတယ်ဟာလေလုယာဘုရားခင်အလုတ်ကအရန်ထူဆန်းတာဖြစ်တယ်အကောင်းဆုံးတော့အရာဆောင်းတာဖြစ်တယ်ဟာလေလုယာကျွန်တော်တို့ကျွန်တော်တယောက်ချင်းစီအသက်တာထဲမှာမမြင်နိုင်တဲ့နီလာမသိနိုင်တဲ့နီလာနဲ့အလုတ်သခင်ယေရှုခရစ်တော်ဘုရားကလူတွေကိုကြော်ညာကြိုတင်မဝင်ဘူးHey ငါဟိုမှာရေမလန်းရှောက်မနော် CNN လာကြနော်မပြောဘူး तू တိတ်တိတ်လေးလန်းရှောက် Hallelujah तू မြင်ခိုင်းစေခြင်းနဲ့ तू မြင်ခိုင်းတာဖြစ်တယ်ဒီခေတ်မှာရှိတဲ့အရာတွေကတော့ Superman ဆိုလို့ရှိရင် तू ကရုပ်ရှင်အားလုံးကိုခေါ်ထားပြီးကင်မရာမန်နဲ့အားလုံးကငါပြတော့မှာဖြစ်တယ်ဆိုမအားလုံးကို Hallelujah ယေရှုအားလုံးမလုပ်ဘူးနော် तू မဟုတ်ဘူးဒီဖျားရဲ့ဘုံထင်ရှားဖို့တဲ့ तू ပြောပြတိ့ဖို့မြင်ဖို့လိုအပ်တယ်လို့ပဲပြဖြစ်တယ်အဲ့ကြောင့်မလို့ကျွန်တော်ခါကြရင်ကျမတို့အမှုရမြတ်ထဲမှာဖျားရှင်ကကျွန်တော်တို့ခေါ်မပို့ဆောင်ပေးခါမှာတယောက်တယောက်ကမတူကြဘူးအဲတခါကြရင်အာလူအုပ်ကြီးနဲ့တရားဟောတဲ့အချိန်မှာအရန်တက်ကြွတယ်နော်ဒါပေမဲ့ဖျားကလူအုပ်ကြီးမပေးဘဲနဲ့ဒီနှစ်ယောက်ပဲဆူတောင်းပါဒီတယောက်ထက်နဲ့လည်းဆူတောင်းပါဆိုလဲတောင်းဖို့လိုအပ်တာဖြစ်ပါတယ်တခါတည်းကြရင်ကျမလူအုပ်ကြီးနဲ့ဆူတောင်းရတယ်လည်းပြောတယ်လူအုပ်ကြီးနဲ့တရားဟောရတယ်လည်းပြောတယ်လူအုပ်ကြီးနဲ့စံစာတင်ရတယ်လည်းပြောတယ်ဒါပေမဲ့ခါကြရင်ဖျားကစံစာတင်တာတယောက်တည်းကိုလည်းတင်ပေးပါသူရဲ့ဘုံတော်အတွက် तू မလုပ်ချင်တဲ့ဆိုကျွန်မမသိနိုင်ဘူးကျွန်မတငယ်ချင်းအမှုတော်ဆောင်ဆင်မတယောက်ရှယ် तू နှစ်များစွာနှစ်များစွာတယောက်တည်းပို့ပေးမှာဆိုတောင်းခဲ့ရတဲ့ one day မှာအားငယ်လုံးအားချစ်လို့ကျွန်မနားတော့မယ်လို့ပြောတယ်တဲ့ကျွန်မတယောက်တည်းဆုတောင်းတာလားဒီဖျားเจ้าမှာတခြားလည်းရှိရပဲကျောင်းမှာဆိုမင်းကလေးဆိုစွာတယ်နော်ဟိုလူလည်းကြီးမိဒီလူလည်းကြီးမိပေါ့နော်အဲဘာဖြစ်ကြတာလဲပေါ့နော်ငါပဲဆုတောင်းရလားဖျားခင်လည်းပြောတယ်တမီးနားတော့မသူများလည်းနားလိုက်ပြီဆိုတော့ပေါ့နော်တမီးလည်းနားရင်ကောင်းမယ်လို့ပြောတယ်အဲနဲ့ဖျားခင်ကလေမနားနဲ့တယ်နင်တယောက်တည်းဆုတောင်း၃နှစ်လောက်ခီးသွားရတယ်ပိုးပင်မှာတယောက်တည်းမျက်ရည်မျက်ခွန်းနဲ့လာချင်းဘူးမှလည်းဆုတောင်းကူမယ်လို့မရှိဘူးဖျားခင်က၃နှစ်လောက်လည်းအချိန်ကြာလာခါမှာအခုအထုပ်ဖို့ပြင်တော့တယ်သူပြောနေရောသွားပါဆိုမှသွားခိုင်းတယ်တဲ့အဲ့နဲ့သူတို့လည်းမတိဘူးတဲ့နေ့သူတို့အမျိုးလည်းမရှိအဆွေလည်းမရှိတတ်လည်းမတိလူအမျိုးလည်းမတူတဲ့နေရာရှိတဲ့နေရာကိုဖခင်ကသွားတော့ဆိုမှပြောတဲ့ခါမှာသူတို့တွေခီးထွက်မှသွားတဲ့ခါမှာအဲ့ရောက်တဲ့အချိန်မှာတုံညနဲ့စတာဖြစ်တယ်ကားဖိုးတော်မှာသူများရှင်ကနေမလုံမလောက်နဲ့ပေါ့နော်သူတို့မျိုးသွားခဲ့တာဖြစ်တယ်ဒါပေမဲ့သူတို့ရောက်တဲ့ခါမှာအဲ့နေရာမှာအကြီးအကျယ်လူတွေ deliverance တွေဖြစ်တယ် healing တွေဖြစ်တယ်ပြောပြောဖြားနာတဲ့သူတွေကျန်းမာတယ်တကယ်ချမ်းသာခြင်းနဲ့ကျွေဝချင်းစင်းရဲခဲ့တယ်ဆိုတဲ့နေ့တွေအားလုံးကိုမေ့ရအောင်ဖျားရှင်ကောင်းချီးပေးတာဖြစ်တယ်ချူတဲ့ခဲ့တယ်ဆိုတဲ့နေ့တွေဗာများလဲလို့မေ့ရအောင်ကောင်းချီးပေးရှင်ခံရတာ hallelujah ဖျားခင်အလုပ်တွေကိုကျွန်တော်တို့သဘောပေါက်ဖို့လိုအပ်တာဖြစ်တယ်အာမင်
ဖျားခင်ကသူလို့လိုအပ်တဲ့အရာတစ်ခုချင်းစီကိုသူကပြောပြတာဖြစ်တယ်ညွန်ပြတယ်လမ်းပြနေဖြစ်တယ်ဒီမှာရှိရဲ့ချစ်တဲ့ညီကိုမောင်မရောက်တိုင်းမှာဆိုင်အွန်လိုင်းကနေရှိနေကြတယ်မိသားစုမြေအရောက်တိုင်းတော့ကျွန်မခွန်အားပေးခြင်းနဲ့ဖျားခင်ကကျွန်တော်ကျွန်တော်ဒီနောက်ဆုံးတော့နေ့ကာလမှာသူ့ရဲ့လမ်းနီးအတွေ့အတွေ့နဲ့ခေါ်နေရဖြစ်တယ်ကျွန်တော်အဓိကဘက်ကကျွန်တော် position ချက်ချက်နဲ့နေဖို့ဖြစ်တယ် hallelujah သူလာတဲ့လမ်းမှာသွားတတ်ဖို့ဖြစ်တယ်ဒီ12နှစ်လုံးလုံးဆေးဝါးနေကုလလို့မရနိုင်ခဲ့တဲ့အမျိုးသမီးရဲ့ဆုံးဖြတ်ချက်ညီကိုနဲ့ကျွန်တော်စောင့်တက်ဖို့လိုအရာဖြစ်တယ်။ပတ်ဝန်းကျင်နဲ့မိဘတွေကမလုပ်ပါနဲ့တော့ကွာ။နင်မအောင်မြင်မှာမဟုတ်ဘူး။ကြောင်းတက်တာလည်းနင်ဘာမှမထူးခြားပါဘူး။သူများတွေကတော့ဘာလဲချစ်ကုန်ကြပြီ။လစားတွေတိုးကုန်ကြပြီ။နင်မအောင်မှုဆိုတော့တစ်ခေါက်ကိုပြန်လှည့်ပါလားလို့။ဒါပေမဲ့ဖျားကငါသားဆက်လုံနော်။ဒီမှာနေပါ။ဆက်တက်ပါနော်။ hallelujah ။ good discipleship training မှာလည်းအမျိုးမျိုးသောအကြောင်းတွေရှိကြမှာပဲဖြစ်တယ်။ပြောပြောရွှင်ရွှင်နဲ့ဖျောက်ကိုကိုွယ်ကြရမှန်းတော့လေကိစ္စအမျိုးမျိုးတွေကရောက်လာကြမှဖြစ်တယ်။ဒါပေမဲ့ကျွန်တော်ကိုဖျားခင်ကခေါ်ထားတာပဲတွေ့တယ်။ဘာပဲဖြစ်ဖြစ်ဆက်သွားမှဖြစ်တယ်။အပီးစီသွားမှဖြစ်တယ်။ငါဘယ်တော့မှလက်မလျှော့ဘူး။ငါသွားတိုးထင်းချမ်းမမယ်။မနိုင်တော့ဘူး။ငါသွားတိုးထင်းချမ်းမမယ်။ hallelujah ။အာမရှိရကြားတဲ့ကနေဆက်ပြောပါ hallelujah ။အာမပီးရကြားနဲ့ဆက်လုပ်ပါ။အာမင်။ဖျားခင်ကအလုပ်လုပ်မှဖြစ်ပါတယ် hallelujah ။ကျွန်တော်တို့ချစ်ပေါက်တယောက်ချင်းစီအပေါ်မှာဒီနေ့အော်ဘယ်သူအလုတ်လုတ်ဖို့အတွက်ရှိနေတဲ့အရာတွေကိုမြင်ရမှဖြစ်တယ်။ယာအီးတို့ကိုယေရှုပြောတဲ့စကားကယုံကြည်ခြင်းတစ်ခုပဲရှိပါ။မကြောက်နဲ့တဲ့။ Fake versus fear ။ကြောက်ခြင်းနဲ့ယုံကြည်ခြင်းကပြောင်းပြန်နေသွားနေကြဖြစ်တယ်။ယုံကြည်ခြင်းမှာကြောက်ခြင်းကလာနေလို့မရဘူး။ကြောင့်ယေရှုကပြောတယ်။မကြောက်နဲ့။မကြောက်ကြနဲ့။ယာအီးတို့ကမကောက်တခြားလူတွေပြောတယ်။မကြောက်ကြနဲ့။ယုံကြည်ခြင်းတခုပဲရှိပါတဲ့ဒီနေ့ဖျားခင်စကားပြောနေတယ်ကြောက်ရွံ့ခြင်းဆိုဝိညာဉ်လာလဲတတ်တယ်ကိစ္စအမျိုးမျိုးကိုအကြောင်းပြပြီးမှကိုကတစုံတစ်ခုတော့မိသားစုရဲ့အကြောင်းတင်းနေကြကမှာပိုဆိုးမဲ့အရာကိုအရင်ပေးမြင်ခိုင်းတယ်ကြောက်ရွံ့ခြင်းဝိညာဉ်လာမှအလားမလားလုပ်တယ်ယေရှုနာမနဲ့ရှက်လို့ပြောမှဖြစ်တယ်ဟာလေလုယာငါမကြောက်ရဘူးဟာလေလုယာအဲ့ဒီလာလဲတဲ့ဧည့်သည်ကအကောင်းမဟုတ်ဘူးမောင်းထုတ်ရမှဖြစ်တယ်ဟာလေလုယာဒီနေ့လေကျွန်တော်ကျန်းစာကျောင်းတင်တာပြောနေပြောခဲ့တယ်။ဆရာကြီး Smith Wigglesworth ကသူပြောတယ်။သူတို့အိမ်မှာလာလေတဲ့အဲ့ဒါဧည့်သည်တွေသူအားလုံးကြိုက်တယ်။ဒါပေမဲ့သူမကြိုက်တာပါလဲဆိုတော့သူ့ရဲ့တမက်ကိုယ်လာယူလာခဲ့တဲ့ထီးတစ်ချောင်းနဲ့သတင်းစာလေးနဲ့အိမ်ကိုလာတယ်။သူကသူ့ရဲ့တမက်ကိုယ်လာယူလာခဲ့တဲ့ထီးတစ်ချောင်းနဲ့သတင်းစာလေးနဲ့အိမ်ကိုလာတယ်။လာလာတကားတော့ဖွင့်နေကလင်းကလင်းတကားဖွင့်နေဝင်လာတယ်။သူကသူ့ရဲ့တမက်ကိုယ်လာယူလာခဲ့တဲ့ထီးတစ်ချောင်းနဲ့သတင်းစာလေးနဲ့အိမ်ကိုလာတယ်။လာလာတကားတော့ဖွင့်နေကလင်းကလင်းတကားဖွင့်နေဝင်လာတယ်။သူကသူ့ရဲ့တမက်ကိုယ်လာယူလာခဲ့တဲ့ထီးတစ်ချောင်းနဲ့သတင်းစာလေးနဲ့အိမ်ကိုလာတယ်။လာလာတကားတော့ဖွင့်နေကလင်းကလင်းတကားဖွင့်နေဝင်လာတယ်။သူကသူ့ရဲ့တမက်ကိုယ်လာယူလာခဲ့တဲ့ထီးတစ်ချောင်းနဲ့သတင်းစာလေးနဲ့အိမ်ကိုလာတယ်။လာလာတကားတော့ဖွင့်နေကလင်းကလင်းတကားဖွင့်နေဝင်လာတယ်။သူကသူ့ရဲ့တမက်ကိုယ်လာယူလာခဲ့တဲ့ထီးတစ်ချောင်းနဲ့သတင်းစာလေးနဲ့အိမ်ကိုလာတယ်။လာလာတကားတော့ဖွင့်နေကလင်းကလင်းတကားဖွင့်နေဝင်လာတယ်။သူကသူ့ရဲ့တမက်ကိုယ်လာယူလာခဲ့တဲ့ထီးတစ်ချောင်းနဲ့သတင်းစာလေးနဲ့အိမ်ကိုလာတယ်။လာလာတကားတော့ဖွင့်နေကလင်းအင်္ဂလန်ကထုတ်တဲ့မြို့မှာရှေ့တင်းလေးရာတီဥတုဟိုအကြောင်းဒီအကြောင်းပြောကြမှာပေါ့နော်အဲ့ဆာရွက်ကလေးပါပြောတယ်ဆရာကြီးကပြောတယ်အပြင်းပြန်ထုတ်လိုက်ဒီအိမ်မှာအဲ့တော့ယုံကြည်ခြင်းမရှိဘူးဟာလေလုယာကိုအိမ်မှာကိုပြောပိုင်ခွင့်ရှိရဖြစ်တယ်ဟာလေလုယာဆရာကြီးစမစ်ဝေကဆိုပါလူအသေးအလောင်းများစွာထားဖို့အတွက်ဖခင်အသုံးပြုခဲ့တယ်ဖခင်နိုင်ငံတော်ရဲ့ဖခင်ဂျင်နရယ်ဘူချုပ်ဟာလေလုယာသူတို့ကပြက်ပြက်သားသားအသက်ရှင်နေဖြစ်တယ်လောကကြီးနဲ့ compromise လုံးဝမလုပ်ဘူး။ကျွန်တော်ဒီနေ့ media ခင်မနေကြတဲ့အခါမှာကျွန်တော်တို့ရဲ့ပတ်စံပေးထားတဲ့ဖုန်းတွေမှာကြောင်ရတဲ့အမိုက်တွေအမြင်မျိုးဝင်လာတယ်။ကျွန်တော်ရှင်းတယ်။မလာဘူးလို့ကျွန်တော်တားလို့ရမှာဖြစ်တယ်။ hallelujah ။ဘာလို့မချစ်ချင်ဘူးအဲ့ဒါ hallelujah ။တားတဲ့နဲ့အရာတားဖို့လို့အဲ့ဒါဖြစ်တယ်။ကျွန်တော်ရဲ့ကြားရတဲ့နားတွေညင်ရတဲ့မျက်စိတွေပြောရတဲ့ဗစက်တွေအမိုက်ပုံမဟုတ်ဘူးလို့ပြောမှာဖြစ်တယ်။ဒီဟာတန်ရှင်းလို့ဝင်တဲ့ချိန်ကုန်တဲ့ဗိမာန်တော့ hallelujah ။ကြားချင်းတွေကိုလည်းသတိထားဖို့လိုအပ်တာဖြစ်တယ်။ညင်ချင်းတွေလည်းသတိထားဖို့လိုအပ်တာဖြစ်တယ်။ဒီ12နှစ်လုံးလုံးဆင်းငါနေကုသလို့မရနိုင်ခဲ့တဲ့သူကသူကြည့်တဲ့အရာကယေရှုရဲ့သတင်းဖြစ်တယ်။ဟာလေလုယာ။အဲ့တော့ယေရှုသတင်းကောင်းကိုကြားတယ်။အဲ့အတိုင်းပဲသူ့တက်တာမှာယေရှုရှင်ကလာတဲ့အရာကိုသူရတာဖြစ်ပါတယ်။ဖျားခင်နာမတိုင်ပုံကြည့်ပါစေ။ကျွန်တော်ဝါရှစ်တင်နေတာသူတို့ခဏလို့ကိုးကွယ်ချင်ပါတယ်။ဟာလေလုယာ။ခဏလို့အားလုံးသူမတက်ရကြကြအောင်။